Kamidama, Solo, Logani, Logani, Pansi, Caniari, Engineer, Lumio, Idra, Wangwin, Juan, Bibu, Solo, Duini, Ujolinga, Tonsu, Labare, Tigini, Bidulo, Doma, Pogdone, Ponijumurigo, Pajobi, Glana, Miboma, Polome, Kiswan, Rida, Simange, Kesago, Mimenago, Pijane, Tetu, and Yoraba. ပြီးခဲ့တဲ့အော်တိုဘလ26ရက်ကစောလုံးရွေးဝန်ကြီးဌာနကငယ်တဲ့အင်ဂျင်နီယာတူဟာစစ်တွေကနေပူတည်တော့သွား ရှင်နရီ ရေရင်ပေါ်မှာ AA ဖွဲ့ရဲ့ဖမ်းဆီးရခံရရတာပါ။ဒါပြင်ရေတိတောင်မြို့နယ်အနီးမှာရှိတဲ့ရေတိတောင်ဘူးတိတောင်လမ်းပေါ်မှာတရားစောင့်နေတဲ့ဆောက်လုပ်ရေးဝန်ကြီးဌာနကကြွန့်ကျင့်လုပ်သားတအူးကိုလည်းဇန်နဝါရီလကတည်းကဖမ်းဆီးခံထားရတာရှိတယ်လို့လည်းပြောပါရယ်။ခုလိုဖမ်းဆီးခံရတာတွေရှိနေပေမဲ့ရခိုင်ပြည်နယ်ကလန်ဒါဒါဆောက်လုပ်ရေးလုပ်ငန်းတွေကိုတော့ဝန်ကြီးဌာနကဆက်လက်ဆောင်ရွက်သွားမယ်လို့ဆ